အခုမြေပြင်မှာမြင်လိုက်ရတဲ့အခြေအနေကိုမြင်တဲ့အခါကျတော့အားလုံးပဲဘယ်လိုပြောမလဲတော်တော်စိတ်မကောင်းပဲနဲ့လို့ဆို့ပါဆို့သွားတဲ့အနေထားရောက်ပါဘောနော်ဟုတ်ဆုံးတွင်ပြီးတော့ဆို့တင်ပြီးတော့ဟုတ်วันนี้อ่ะปฐมတော့အဲ့လိုမဟုတ်တော့ဘူးလို့ထင်တာပေါ့เนาะအကြာပဲရှိပြာเนาะအကြာပဲရှိတာဟုတ်အမလူသားတွေတွေ့ရတော့လည်းအဲအမစတိုက်တွေသွားနေတယ်ပေါ့เนาะအပြင်ချင်းတွေကရောဘယ်လိုဖြစ်လဲဆိုတဲ့ဟာမျိုးကျွန်တော်တို့လည်းရေခုံဆစ်လို့ရှားပြီးတော့လာတယ်တော့ပြောလို့ပါဗျာเนาะဒီရင်ထဲမှာတော့အတူတူရှိနေကြပါကိုကိုလူရတဲ့ပီတိဆိုတာထက်လေလူနေင်းနေကို what next ပေါ့နော်ကျောဘာချက်လုပ်ပေးလို့နိုင်မလဲဆိုတာအုံနောက်ထဲကရောက်နေကြအောင်လူဒီလူပြန်လဲထူထောင်ရေးထက်ပြီးလို့ရှိရင်ဒီလိုရေးတိုက်စားသွားတဲ့လမ်းကြောင်းရှိသွားပြီဆိုလို့ရှိရင်ကျောနောက်ထပ်မဖြစ်အောင်ဒီလိုမျိုးအတွေ့အကြုံရောက်သွားတဲ့သူတွေဟိုဒီလိုမျိုးပလေတဘာဝဘေးကနေထပ်မဖြစ်ပလာခဲ့တော့ရှိရဲ့အဲကျွတင်ကောက်ွယ်တဲ့ဥဟိုပါဘလို့ဥပမာဘယ်လိုပေးရမလဲကောက်ွယ်နည်းတွေဘယ်လိုလုပ်ရမလဲဆိုတဲ့ဟာတွေအဲ့ရှုထောင့်ကိုကသွားစဉ်းစားမိနေရလေပေါ့လေအင်းတို့ဘာထပ်လုပ်ပေးရမလဲဆိုတာပေါ့စိတ်တော်တော်လေးမကောင်းပေါ့လေโอเคดาทีนี้ก็ดาตูชิคเคนภွဲသားอยู่บ่เนาะดาดุติยาเจ๋งกะล้อမျိုးโกไรกูจะลายောက်ပြီးတော့ดาหลู่จ๋าบ่เนาะปฐมาก็တော့ดาดีโลเว้หลู่เมဆိုတော့စိတ်เนี่ยเว้ลาจ๋าเออกูนูไอ้หนองซุ50จ่อซาไอ้หนองซุ50จ่อซาดากูนูหลู่ร้านเนี่ยบ่เนาะမြေပြင်မှာမြင်လိုက်ရတဲ့အခြေအနေမျိုးမြင်တဲ့အခါကျတော့အားလုံးပဲဘယ်လိုပြောမလဲစိတ်မကောင်းတော်တော်စိတ်မကောင်းပဲနဲ့လို့ဆို့ပါဆို့သွားတဲ့အနေထားရောက်ပါဘောနော်ဟုတ်ဆုံးတွင်ပြီးတော့ဆို့တင်ပြီးတော့ဟုတ်ဝန်နေရပထမတော့အဲ့လိုမဟုတ်တော့ဘူးလို့ထင်တာပေါ့နော်အကြာပဲရှိပြာအကြာပဲရှိတာဟုတ်အမလူသားတွေတွေ့ရတော့လည်းအဲအမစတိုက်တွေသွားနေတယ်ပေါ့နော်အပြင်ချင်းတွေကရောဘယ်လိုဖြစ်လဲဆိုတဲ့အမျိုးကျွန်တော်တို့လည်းရေခုံဆစ်လို့ရှားပြီးတော့လာတာပဲဒီရောက်တော့တကယ်မြင်ရတဲ့အခါကျတော့တကယ်ကိုစွန့်နေရပါတယ်ဟုတ်လူတဲ့အချိန်မှာလဲသူတို့ဟိုပြပြသွားတယ်ပြပြရတော့ဟိုကိုရီတာဆိုရင်ဆိုရယ်စိတ်နဲ့တွေးကြည့်ဘုံမောက်စင်ကြည့်တာပေါ့နော်ဟုတ်ဟိုမြန်မာချင်းမှာလဲအကုန်လုံးကဟိုအောက်ချီကနေစပြီးတော့အကုန်လုံးပါဝါပေါ့နော်ဒါဖြစ်စည်းမှာလဲအူတိုင်းကျွတ်ထားပြန်ယူစရာမရှိဘူးပေါ့နော်ဆိုကြရတာပြန်ပြီး15မိနစ်အတွင်းပေါ့နော်အိမ်လုံးကျွတ်အကုန်ပါသွားတယ်အဲ့လိုဘာမှဟိုဆွဲချင်းကုချင်းရလာရလာပြီးတော့အဖြစ်ပြတယ်အရင်မြန်လာဖြစ်တဲ့အတွက်ဘာမှလည်းပြင်ဆင်ထားချင်းရှိလိုက်မှာမဟုတ်ဘူးလေနော်ဟုတ်တဲ့ချင်းနေ့လေပြည်သူတော်တော်တည်တယ်အဲ့ဒါဒီအခုကတော့နည်းနည်းတော်သွားသေးတာပါနော်ဟုတ်တယ်ဆိုပို့ပြီးတော့ဆက်ဆောင်းသွားမှာလေပြင်များလေကြာပြီးရဲ့ချိန်မှာသူတို့ရဲ့ဆုံးရှုံးသွားတဲ့အရာတွေဟုတ်တယ်အဲသူတို့မိသားစုတွေသူတို့ရဲ့ဒီဆုံးရှုံးသွားတဲ့အရာတွေပြပြတဲ့အချိန်မှာတော်တော်ကိုစိတ်မကောင်းဖြစ်ရတယ်လို့စိတ်ကြည့်ခိုက်ရတယ်ဟုတ်တယ်ကိုရီးယားဒီလူရမ်းမှုကဒါဟိုသူတို့အကုန်လုံးပြန်လဲထူထောင်မှုအတွက်ပေါ့နော်အထောက်ပံ့လေးဒါစိတ်တည်တာလေးပေါ့နော်ဟိုသူတို့ဟိုအာကိုတကြီးနဲ့ကိုရီးယားကိုပြောပြတဲ့အခက်အခဲတွေအဲ့အိမ်ရတဲ့အခါမှာဟို
တကယ်ကိုပဲဟိုကိုကျင်းလဲစားတယ်ပေါ့နော်အဲ့နေရာမှာကိုသားဆိုရင်ဆိုတော့စိတ်နဲ့ပို့ပြီးတော့ဟိုစာနာရတယ်သူတို့တွေကိုလည်းဒီထက်ပို့ပြီးတော့အများကြီးအများကြီးဟိုကုညီထောက်ပံ့ပေးခြင်းတယ်ပေါ့နော်ဟုတ်ထိန်းတာပဲကျွန်တော်မနေ့ထိန်းတာအဲ့အချိန်မှာအမောက်တပြင်းပြီးဩအမဆိုရင်လို့ဟိုကျွန်တော်ခုခဏလေးတောင်မှဒီလိုခံစားရတာဒီမောက်ကိုဒီအများကြီးအမဘာကြောင့်ဆက်လူဖြစ်နေလဲဆိုတာကိုအဲ့ဒီမှာသိတယ်။အဲ့အဲ့ရာအချင်းနေမှာနားလေတော့နားလေပို့ပြီးတော့ဟုတ်မှာလိုက်ကူနေတဲ့အကြောင်းအရာကိုအခုပြေတိုင်းပြန်တန်းလိုက်တဲ့အချိန်မှာပို့ပြီးတော့နားလေသဘောပေါက်သွားတယ်ပြီးတော့အမောက်လည်းအရင်လည်းပြန်စားတယ်။ခုံလဲယူစားဟုတ်တယ်အားစားတယ်။အမကျွန်တော်အများအပြောပြောပြောနေလို့ပေါ့အမစက်မိုက်တော့ယူဆိုင်ယူဆိုင်ပါဟုတ်တယ်အမတာဝန်ယူထားမယ်ဆိုရင်အများကြီးအများကြီးပါဟုတ်ချစ်ပါတယ်ဘာဖြစ်မှမဘာဖြစ်မှမနော်ပြောလိုပါရမလားဒီရင်ထဲမှာတော့အတူတူရှိနေကြပါဘာဟိုကိုလူရတဲ့ပီတိဆိုတာထက်လေလူနေင်းနေကို what next ပေါ့နော်ကျောဘာထပ်လုပ်ပေးလို့နိုင်မလဲဆိုတာအုံနောက်ထဲကရောက်နေကြအောင်ဒီလိုဒီလိုပြန်လိုက်ထူထောင်ရေးထပ်ပြီးလို့ရှိရင်ဒီလိုရေးတိုက်စားသွားတဲ့လမ်းကြောင်းရှိသွားပြီဆိုလို့ရှိရင်ကျောနောက်ထပ်မဖြစ်အောင်ဒီလိုမျိုးအတွေ့အကြုံရသွားတဲ့သူတွေဟိုဒီလိုမျိုးဘလဲဘလဲတဘာဝဘေးရနေထပ်မဖြစ်လာခဲ့တော့ရှိရဲ့အဲကျူတင်ကောက်ွယ်တဲ့ဥဟိုပါဘလို့ဥပမာဘလို့ပေးရမယ်ကောက်ွယ်နည်းတွေဘလို့လောက်အောင်လဲဆိုတဲ့ဟာတွေအဲရှူတောင်ကိုကသွားစဉ်းစားမိနေတာလေးပေါ့လေအဲသူတို့ဘာထပ်လုပ်ပေးရမလဲဆိုတာပေါ့စိတ်တော်တော်လေးမကောင်းဘူးပေါ့လေသူတို့မေတ္တာပဲလိုနေလို့ကျွန်တော်အမြင်တာပဲလေနော်သူတို့ရင်ဖွင့်ဖို့ပေါ့နော်ဒါဆိုရင်တချို့ဆိုဥပဲကြံတဲ့လူတွေရှိပါပဲဒါဆိုရင်ဆုံးရှုံးသွားတယ်ဟိုကိုပိုင်နဲ့ပစ္စည်းတင်းမမလေးပြောင်းရင်တော့မှဘလောက်ကူလောင်လဲပေါ့နော်ဒီလိုကိုနေတဲ့အိမ်ကအိမ်လုံးကျွတ်ထွက်သွားတယ်ဆိုရဲခံစားချက်ကြီးอ่ะနော်ဆင်းဆင်းလာကျွန်တော်ကသူ့ရဲ့အခက်အခဲတွေဒီအတားတွေကိုမြင်လိုက်တဲ့အချိန်မှာသူတို့ဝမ်းသာအာသူချစ်ခင်သူချစ်ခင်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျကိုလည်းပို့ပြီးတော့စိတ်မကောင်းဖြစ်ရတယ်ပေါ့နော်အဲ့အဲ့ဒီအတွက်ကြောင့်လေဒါအခုဒီကုသိုလ်လေးကဒါအများကြီးအကျိုးရှိတယ်လို့ထင်ပါတယ်ဒါဘုံတို့အခုယုံတင်နေတဲ့ဒီသူချစ်ခင်ရုပ်ရှင်ဇာတ်ကားကနေရရှိတဲ့ဒီအကျိုးမြတ်တွေရပေါ့နော်ဒါတစိတ်တည်းသားကိုဒါဒီမှာလာပြီးတော့ဟိုလူတန်းနဲ့အလူလေးရတာဟိုနေဒီဘောလုံးရုံတင်တဲ့အချိန်မှာလာကြည့်တဲ့ပြိတ္တတွေရဲ့ကုသိုလ်လည်းဖြစ်တယ်လို့မျိုးဒါဟိုအားလုံးလဲဒါအခုဒီအလူလေးဒီမြင်ကွင်းလေးကိုကြည့်ပြီးတော့အကုန်လုံးလဲဒါရုအမှုမော်ဒန်တာခေါ်လို့ရအောင်လို့ပေါ့နော်အခုဒါဒီလိုလေးပြန်ပြီးတော့ဒါပြန်မြောက်ပြီးရအောင်ဟုတ်ဒီဒေတာမှမဟုတ်ဘူးပေါ့လေခံစားရတဲ့နေရာဒေတာတွေကတော့ဆုံးဆုံးကကျွန်တော်တို့ကကျွန်တော်တို့ပေးနိုင်တဲ့အင်းဟာနဲ့မြတ်တာပဲပေးနိုင်တော့ပြည်ကြီးစွာအားပဲပေးနိုင်တယ်ကိုယ်တိုင်လည်းခန္ဓာဟိုခန္ဓာကိုယ်ကျန်းမာရေးစိတ်ကျန်းမာရေး strong ဖြစ်ဖို့လည်းလိုအပ်ပါတယ်ဟုတ်တယ်ပြီးလို့ရှိရင်ဒီလိုမျိုးဖြစ်ပြီးနေရတယ်ဆိုလို့ရှိရင်လမ်းကြောင်းရှိပြီးဆိုရင်ထပ်ဖြစ်ဖို့များတယ်အဲဒီအတွက်ကြောင့်မလို့တဘာဝဘေးရနေကြုံတွေ့လာလို့ရှိရင်မိတို့တော့အကြောင်းပြများနဲ့ကကြွတင်ကာဝယ်မယ်ဆိုရင်နီးနာရီကိုဘဟုတုတာဆွေတဲ့မျိုးကဆက်ရှိဖို့လိုအပ်တယ်လို့ကျွန်တော်တို့အကြံပေးချင်ပါတယ်ကိုယ်ပြန်လက်ကာဝယ်လို့လည်းအဲပြင်ဆင်ထားပါပြီးတော့စိတ်ကလည်းမစားပါနဲ့အတင်းထားပါဆက်နေကြည့်ဆက်တာဆက်တော့ဟာဘာပဲဖြစ်လဲအားမနေပါနဲ့လို့အဓိကဟိုကြံရှိနေတဲ့အချိန်မှာကျမ်းမာကမ်းမဲ့လက်တွေလည်းအများကြီးပဲကမ်းမဲ့လက်တွေလည်းများလာတယ်ဒီဝိုင်းဝန်းကူညီပြီးတော့တက်နိုင်သလောက်ဘက်ကနေပါဝင်နေပါတယ်လို့အဲ့ဒါအဓိကကျမ်းမာရေးကောင်းဖို့ပါလို့နော်အတင်းထားပါလို့ပြောချင်တယ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်